နူးငယ်ကျော်ပြောင်မှုတွေသင်္ချက်နဲ့မွှေးနှံလေးတွေကိုသင်တဲ့အတူယူဆောင်ပေးနိုင်မှုကျမမှာလျှို့ဝှက်ချက်တစ်ခုရှိတယ်အဲ့ဒါကတော့ကဘာကျော်တန်မိုးကြီးပြင်သစ်ရေမွေးနဲ့ပေါင်းစပ်ထုတ်လုပ်ထားတဲ့ Butterfly Soft Tanner လေးပါပဲရန်ကုန်တိုင်းအတွင်းမြို့နယ်ချက်ခုမှာဖွင့်လှစ်ထားတဲ့ဆေးဆိုင်44ဆိုင်ကိုရှောက်တခင်ဝင်ရောက်စစ်ဆေးရ28ဆိုင်မှာပတ်ပုံမတင်ထားတဲ့ဆေးဝါးတွေနဲ့တက်တန်းလုံဆေးဝါးတွေစစ်ဆေးတွေ့ရှိခဲ့တယ်လို့သတင်းရရှိပါတယ်အစားအသောက်နဲ့ဆေးဝါးကုတ်ကဲရေးဦးစီးဌာန FDA အနေနဲ့ရန်ကုန်တိုင်းကမြို့နယ်စုစုပေါင်း44မြို့နယ်ကဆေးတွေဆေးဆိုင်တွေနဲ့စတိုးဆိုင်တွေကိုစီမံချက်နဲ့စက်တင်ဘာလ25ရက်ကစတင်စစ်ဆေးနေတာဖြစ်ပါတယ်အရင်ယူမှုအပိုင်းမှာလည်းဒီ2019ခုနှစ်မှာဆိုရင်ဇူလိုင်လအထိကို25မြို့အထိရုံးတင်တရားဆွဲပြီးပြီဖြစ်တယ်လို့သိရပါတယ်။ FDA ညွှန်ကြားရေးမှူးချုပ်ဒေါက်တာတန်းထွတ်ကအရင်ယူမဲ့အပိုင်းတွေနဲ့ပတ်သက်လို့အခုလိုပြောပါတယ်။2018အစပိုင်းမှာပို့ပြီးတော့ဒါလေးအရင်ယူရှိပါမယ်။ပညာပေးကာလအစိုးရတက်တယ်နည်းနည်းလေးပါရှိပြီ။ဒါအရင်နဲ့ပညာပေးခဲ့ပြီးတော်တော့ပြီ။ဒါကြောင့်အရင်ယူတော့တတိကျတုံးတယ်။ရန်ကုန်ကအရင်အခြေရန်ကုန်နိုင်အကုန်နိုင်ရန်ကုန်ရရင်မရ